မြန်မာနိုင်ငံသူနိုင်ငံသားပေါင်းပရတရဲ့အသွေးတွေကကင်းဝေးပြီးကိုယ်စိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလာရပါတယ်အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျွန်မမျိုးတော်ရပါဒီနေ့စတမလာနှစ်ရက်တောက်ကြနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့ Spring Yangon Investment Ea Suman Gaye, Tantuma a young Miguago, Patama Yamabe, Yangon Gere, Sure Tren. Gaini Pine Tren, August Lan now song about Chipwagere, Taipwe Echenirigo, KNDF Topian Lighted, Trene, Dinetra, Yamanang and Tawanga, Lumio Pounce on Bata Pounce on Pawune, Sianashin, Tolayin, Sanapia Lutu, the Bait Trenue, Chipare. ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ဂျာကာလာတည်သံသရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကောင်တီအစည်းအဝေးပြုလုပ်တဲ့ဆိုတဲ့သတင်းပါ။အမျိုးသားညွေရေးအစိုးရဂျာကာလာတည်သံသရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကောင်တီအစည်းအဝေး၂၉မြေဆောင်၂၀၂၀နှစ်ကိုဇတ္တမလတရက်မနက်၁၀နာရီအချိန်မှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာဂျာကာလာတည်သံသရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဘဟုကောင်
တာဝန်ကျေးပွန်းစွာဆောင်ရွက်ခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ရှိတယ်။မိမိတို့အနေနဲ့ခုခံစစ်အတွက်ပြင်ဆင်ဆောင်ရွက်ကြရတကယ်တော့စုံမနယ်မြေတွေမှာအုပ်ချုပ်ရေးဆိုင်ရာကိစ္စရပ်တွေစီမံဆောင်ရွက်ရတာမလွယ်ကူတော့ဝန်ကြီးဌာနတွေရဲ့နှစ်ပတ်တစ်ကြိမ်တင်ပြချက်တွေကမြေပြင်လိုအပ်ချက်တွေကိုမြင်တွေ့နေရတယ်ဆိုတာနဲ့စုံမနယ်မြေတွေမှာညပြလာတာနဲ့အမျှဗဏ္ဍာဝင်လိုအပ်ချက်တွေလည်းညပြလာမယ်ဆိုပြီးတော့ပြောကြားလိုက်ပါတယ်ဒါပြင်အကြံပတ်စစ်ကောင်စီရဲ့စီမံခန့်ခွဲရေးညံပြင်းမှုကြောင့်ပြည်သူတွေအနေနဲ့စီးပွားရေးကျဆင်းမှုဒဏ်ကိုအပြင်းထန်ခံစားနေရတယ်။အစိုးရအနေနဲ့စုစည်းထားရှိတဲ့အင်အားနဲ့ပြည်သူတွေရဲ့အခက်အခဲများကိုအတက်နိုင်ဆုံးဖြေရှင်းဆောင်ရွက်ပေးနိုင်ရေးကြိုးပမ်းဆောင်ရွက်စီလိုတယ်။တရားစီရင်ကဏ္ဍမှာကြားကာလနဲ့လျော်ညီတဲ့တရားရေးမန်တိုင်တရက်ဖော်ထုတ်ရန်နဲ့ပြည်သူကိုချပြရန်လိုအပ်မယ်။အစိုးရအဖွဲ့အနေနဲ့နောက်အနာဂတ်လူငယ်များအတွက်တဲ့ညီလက်ညီနဲ့လက်တွဲညီညီဆောင်ရွက်ကြရေးအတွက်လည်းတိုက်တွန်းပြောကြားထားတာတွေ့ရပါတယ်။ဆက်လက်ပြီးတက်ရောက်လာကြတဲ့ကြာကာလသေတံတရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကောင်တီအဖွဲ့ဝင်တွေက26မြင်းဆောင်2022မှာချမှတ်ထားတဲ့အဆုံးဖြတ်ချက်တွေရှေ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးပြည့်စုံမှုအခြေအနေတွေဆက်လက်ဆောင်ရွက်ရန်ကြံရှိတဲ့လုပ်ငန်းစဉ်တွေကိုချပြရှင်းလင်းအောင်အထူးဒေသအတွင်းဝန်ကြီးဌာနလိုက်ဆောင်ရွက်ထားရှိတဲ့ကိစ္စရပ်တွေပေါ်တက်ရောက်လာတဲ့တာဝန်ရှိသူတွေကအကြေတဝင်ဆွေးနွေးခဲ့ကြပါတယ်။အစီအဝေးသို့ကြာကာလဒေသန္တရပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ပြီးဒုတိယဥက္ကဋ္ဌတိပြည်ရဲရင်းနယ်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးလွန်ကိုလက်အပါအဝင်ဗဟိုကော်မတီအဖွဲ့ဝင်ပြည်ထောင်စုဝန်ကြီးတွေဒုတိယပြည်ထောင်စုဝန်ကြီးတွေအမြဲတမ်းအတွင်းဝင်တွေဌာနဆိုင်ရာတွေနဲ့တာဝန်ရှိသူတွေတက်ရောက်ခဲ့ကြပါတယ်။ဆက်လက်တင်ဆက်ပေးမှာကတော့လူထုကောင်းဆောင်တော်အောင်ဆန်းစုကြည်ရဲ့နေအိမ်ကိုအမျိုးသားစိတ်ရင်ကျေးမှုအမွေအနှစ်ဖြင့်အမျိုးသားညွှန်ရေးအစိုးရသတ်မှတ်လိုက်တဲ့သတင်းပေါ့။လူထုကောင်းဆောင်တော်အောင်ဆန်းစုကြည်ရဲ့နေအိမ်ဖြစ်တဲ့ဗဟန်းမြို့နယ်တက္ကသိုလ်ရိပ်သာလန်အမှတ်54 56ကိုကြားကာလာရဲ့အမျိုးသားအဆင့်ယဉ်ကျေးမှုအမွေအနှစ်ဖြင့်သတ်မှတ်လိုက်တဲ့ဆိုပြီးတော့အမျိုးသားညွှန်ရေးအစိုးရယာယီသမရတူဝလာရှီလာကဒီနေ့ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာတက္ကသိုလ်ရိပ်သာလန်အမှတ်54 56ရဲ့ချောင်းဝင်း area 1.923 a ကနေအဲ့ဒီမြေအကပေါ်မှာရှိတဲ့ရွှေပြောင်းမရတဲ့အဆောက်အုံအလုံးကိုကြားကာလာရဲ့အမျိုးသားအဆင့်ယဉ်ကျေးမှုအမွေအနှစ်ဖြစ်သတ်မှတ်လိုက်တဲ့ဆိုပြီးဖော်ပြထားတာပါအခုလိုသတ်မှတ်တာကအစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်65ရဲ့အတူပြုချက်အရအမွေနှင့်ဆိုင်ရာကြားကာလစီမံအုပ်ချုပ်မှုဗဟိုအဖွဲ့မှထုတ်ပြန်ထားတဲ့ယဉ်ကျေးမှုအမွေနှင့်ဆိုင်ရာစံနှုန်းသတ်မှတ်ချက်အမှတ်စဉ်က
ရင်းကျေးမှုအမွေအနှစ်များကာကွယ်ထိန်းသိမ်းရေးဥပဒေ2019ပါဥပဒေပုံမှန်နှစ်ကကြီးခါခွေးရုံးနဲ့အညီလှုပ်ဆောင်တာဖြစ်တဲ့ဆိုပြီးဖော်ပြထားပါတယ်။အမျိုးသားစိတ်ရင်းကျေးမှုအမွေအနှစ်ဖြစ်သတ်မှတ်ထားတဲ့အရင်မြင်တဲ့အဆောက်အအုံနေရာကိုမြေသူမဆိုးပိုင်ဆိုင်တာပိုင်ဆိုင်ရန်စူးစမ်းတာရောင်းချတာရောင်းချရန်စူးစမ်းတာဖျက်ဆီးတာဖျက်ဆီးရန်စူးစမ်းတာပုံစံပြောင်းတာပြင်ဆင်တာအခြားဤအသုံးချတာတွေကိုတင်းကျပ်စွာတားမြစ်ထားတယ်လို့ဖော်ပြထားပါတယ်။အပိုက်နှစ်ပါတားမြစ်ချက်တွေပေါ်ဖောက်ဖျက်ကျူးလွန်ပါကရင်းကျေးမှုအမွေနှစ်များကာကွယ်ထိန်းသိမ်းရေးဥပဒေ2019မရွှေမပြောင်းနိုင်သောပစ္စည်းများလွှဲပြောင်းခြင်းကိုကန့်သတ်တဲ့ဥပဒေ1989တို့အပြင်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေတို့နဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်တဲ့အပြင်အဆိုပါပုဂ္ဂိုလ်အဖွဲ့အစည်းများကိုအမည်မဲဆိုရင် blacklist ထဲသွင်းသွားမှာဖြစ်တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားတာတွေ့ရပါတယ်အခုတင်ဆက်ပေးမှာကတော့ပြည်သူ့ကာကွယ်ရေးတပ် PTF ကိုအကြမ်းဖက်စစ်ကောင်စီကဘလို့နီးနှဲမှချိန်မုံလို့ရတော့မှမဟုတ်ဘူးလို့ကာကွယ်ရေးဝန်ကြီးဦးယီမွန်ပြောကြားလိုက်တဲ့သတင်းမှာပြည်သူ့ကာကွယ်ရေးတပ် PTF တွေကိုအကြမ်းဖက်စစ်ကောင်စီကဘလို့နီးနှဲမှချိန်မုံလို့မရတော့တဲ့အင်အားတစ်ခုကိုရောက်ရှိနေပြီလို့အမျိုးသားညွှန်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးယီမွန်ကပြောကြားလိုက်ပါတယ်အန်ယူဂျီဘာလုံးနေလဲပြည်သူများနဲ့အမေးဖြေကဏ္ဍမှာကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးရီမွန်ကတော်လှန်ရေးတနစ်တာကာလအတွင်းလှုပ်ဆောင်ခဲ့တဲ့အခြေအနေတွေနဲ့အနာဂတ်လှုပ်ဆောင်မှားတွေကိုပြောကြားလိုက်တာပါအခုကျွန်တော်တို့တနစ်ပြည်တဲ့အချိန်ပြောင်းကြည့်မယ်ဆိုရင် PTF AR ရောမဟာမိတ် AR ရောကျွန်တော်တို့အလုံးရဲ့ဘုံရန်သူဖြစ်တဲ့စစ်ကောင်စီကိုခုခံတွန်းလှန်ဖို့အတွက်အင်မတန်ခိုင်မာတဲ့အင်အားတစ်ခုရရှိပြီPTF ဆိုတာဒီနေ့ဒီအချိန်စစ်ကောင်စီဘလို့မှချိန်မုံလို့မရနိုင်တော့တဲ့အင်အားတစ်ခုအဖြစ်ပေါ်ပေါက်လာပြီဆိုတာကလည်းဒီတနည်းရဲ့ထူးခြားတဲ့ရလဒ်တစ်ခုဖြစ်တယ်လို့ကာကွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးယီမွန်ကပြောကြားလိုက်တာပါအမျိုးသားညွန်ရေးအစိုးရအနေနဲ့ပြည်သူကာကွယ်ရေးတပ် PTF ပေါ်ပေါက်လာရေးအတွက်လှုံ့ဆော်သလိုတစ်ဖက်မှာလည်းမဟာမိတ်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့နိုင်ငံရေးစစ်ရေးညှိနှိုင်းပူးပေါင်းဆောင်ရွက်နိုင်တဲ့အခင်းချင်းတိစောက်ခဲ့ရတယ်လို့လည်းထည့်သွင်းပြောကြားထားပါတယ်။ဒါပြင်လက်ရှိအခြေအနေစုဖွဲ့မှုကတော်လှန်ရေးအောင်မြင်ဖို့အတွက်ရေခမ်းမြေခမ်းအားလုံးရှိနေတယ်ဆိုပြီးတော့လည်းပြောကြားထားပါတယ်။တော်လှန်ရေးအောင်ဖို့လိုအပ်တဲ့ရေခမ်းမြေခမ်းအားလုံးကျွန်တော်တို့ရှိတယ်။ PTF တမတော်သိရှိနေပြီ။မဟာမိတ်စုစည်းညီညွတ်မှုရှိပြီ။အထူးသဖြင့်ပြည်သူတွေရဲ့တော်လှန်ရေးအပေါ်မှာယက်တီထောက်ခံမှုကအင်မတန်အရေးကြီးတယ်လို့ပြောလို့ရတယ်လို့ပြည်ထောင်စုဝန်ကြီးကအဆက်ပြောပါတယ်။အဲ့ဒီလိုအခြေအနေတွေဖြစ်လာအောင်တနည်းကျော်ကာလအတွင်းမှာတော်လှန်ရေးအပေါ်ပုံအော်ပြီးကြမ်းကြမ်းခံယက်တီပေးတဲ့ပြည်သူတွေကြောင့်လို့လည်းပြောကြားထားပါတယ်။ဒါပြင်အမျိုးသားညွန်ရေးအစိုးရအနေနဲ့တနည်းအတွေ့အကြုံတွေကိုပြန်သုံးသပ်ပြီးလာမယ့်နှစ်တွေအတွက်မဟာပြူဟာကိုညှိနှိုင်းရေးဆွဲနေတယ်လို့လည်းဆိုထားပြီးအဲ့ဒီမဟာပြူဟာကိုပြည်သူတွေမဟာမိတ်တွေနဲ့နိုင်ငံတကာတွေကိုအသိပေးချပြသွားမယ်လို့လည်းဆိုထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ Spring Yangon Investment AIA စီမံကိန်းရဲ့တန်ဆုံမှာအယောင်မြေကွက်တွေပထမရက်မှာပဲရောင်းကုန်ခဲ့တယ်ဆိုတဲ့သတင်းမှာအမျိုးသားညွှန်ရေးအစိုးရစီမံကိန်းဘဏ္ဍာရေးနဲ့ယင်းနှိမ့်မြှုပ်နှံမှုဝန်ကြီးဌာနကလှုပ်ဆောင်နေတဲ့ Spring Yangon Investment AIR စီမံကိန်းရဲ့တန်သွမှန်အယောင်မြေကွက်တွေကစတင်ရောင်းချတဲ့ပထမရက်မှာပဲရောင်းကုန်ခဲ့တယ်လို့ The End of Dictatorship ကသတင်းထုတ်ပြန်ပါတယ်။နှွေဦးမော်ကွင်းတဲ့ F တန်သွမှန်ရဲ့40-60ပေအကွက်များမြေကွက်400အယောင်စတင်တဲ့ပထမနေ့မှာပဲရောင်းကုန်သွားပါပြီ။ကြံမြေကွက်နှစ်မျိုးကိုဝယ်ယူလို့ရပါသေးတယ်။ဝယ်ယူသည့်တော်လှန်ပြည်သူအပေါင်းနဲ့အယောင်ကိုယ်စားလှယ်များကိုအထူးကျေးဇူးပါလို့ The End of the Dictatorship ကဖော်ပြထားပါတယ်။ Spring Yangon Investment AIR စီမံကိန်းမှာຫນွေဦးရိတ်မှုအမည်ပေးထားတဲ့မင်းဓမမှာပေ60-80အကွက်တရာ၊ຫນွေဦးမော်ကွန်းတဲ့အမည်ပေးထားတဲ့တန်သူမှာမှာပေ60-80အကွက်200နဲ့ຫນွေဦးမော်ကွန်းအသည့်အမည်ပေးထားတဲ့တန်သူမှာမှာပေ40-60အကွက်400တို့ကိုအဂတ်စလ31ရက်မှာစတင်ရောင်းချခဲ့တာဖြစ်ပါတယ်။ဝယ်ယူမဲ့သူတွေကမြေကွက်တန်ဖိုးရဲ့40ရာခိုင်နှုန်းကိုဒေါ်လာရေးကာလအတွင်းမှာပေးချေရမှာဖြစ်ပြီးတော့ကျန်တဲ့60ရာခိုင်နှုန်းကိုဒေါ်လာရေးကာလအလွင်စီမံကိန်းပြင်ဆင်ချိန်မှာပေးချေရမှာဖြစ်ပါတယ်။ဂျိုတင်ပေးချေရမဲ့တန်ဖိုးငွေ40ရာခိုင်နှုန်းကိုလည်း
3 လအတွင်းမှာ3ချိန်အထိအရစ်ချငွေပေးချေနိုင်ပြီးတော့နောက်ဆုံးငွေပေးချေရမယ့်ရက်ကတော့နိုဝင်ဘာလ30ရက်ပါဝယ်ယူမဲ့သူတွေအနေနဲ့3ဦးအထိအများဆုံးစက်တူဝယ်ယူနိုင်ပြီးတော့ပထမအရင်ငွေပေးချေမှုကပေးချေရမယ့်ငွေပမာဏရဲ့အနည်းဆုံး3ပုံ2ပုံရှိရမယ်လို့ဖော်ပြထားပါတယ်စီကံချက်တွေအဖြစ်နဲ့တော့ပမာဏပြည့်အောင်မပေးချေနိုင်ရင်မြေပိုင်ခွင့်ရမှာမဟုတ်ပဲတော်လိုင်းရဲ့အလွန်ကာလမှာတော့အဲ့ဒီပေးသွင်းထားတဲ့ငွေပမာဏအတိုင်းပြန်လဲထုတ်ပေးသွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့ကယင်းနီပြည်နယ်အတွင်းအဂတ်စလနောက်ဆုံးအပတ်ကဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေတွေကို KNDF ထုတ်ပြန်လိုက်တဲ့သတင်းမှာကယင်းနီပြည်နယ်အတွင်းမှာအဂတ်စလနောက်ဆုံးအပတ်အတွင်းအကြမ်းဖက်စစ်တပ်နဲ့ကယင်းနီပူပေါင်းတပ်တွေအကြားဖြစ်ပွားခဲ့တဲ့တိုက်ပွဲအခြေအနေတွေကိုကယင်းနီအမျိုးသားများကာကွယ်ရေးတပ် KNDF ကထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာအဂတ်စလတလတာအတွင်းအကြမ်းဖက်စစ်ကောင်စီတပ်တွေကဖရူဇုံမြို့မှာဒီမော့ဇုံမြို့နယ်လွိုက်ကော်မြို့အထိစစ်ရေးအရာထိန်းချုပ်နိုင်ရန်ကြိုးစားလျက်ရှိပြီးဒီမော့ဇုံမြို့နယ်နဲ့ဖရူဇုံမြို့နယ်တို့မှာတပ်ဖြတ်စစ်ကြောင်းထိုးနေတယ်လို့ဆိုထားပါတယ်။ဩဂတ်စလ22ရက်နေ့မှာဒီမော့ဆုံမြို့နယ်ထွလွေးဘီလာကျေးရွာအနီးရှိသဲတောင်အနီးမှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေနဲ့ကယင်းနီတပ်မတော် KA KNTF B10 တို့ထိတွေ့တိုက်ပွဲ15မိနစ်ခန့်ဖြစ်ပွားခဲ့သလိုဒီမော့ဆုံမြို့နယ်သဲစုလဲကျေးရွာအတွင်တပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကို KNTF B05 မှာတွားရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့ပြီးတိုက်ပွဲအတွင်းမှာအကြံပေးစစ်တပ်ဘက်ကထိခိုက်မှုတွေရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဩဂတ်စလ24ရက်မှာငွေတောင်အခြေဆိုင်ခလာရတရားနှစ်တရင်နဲ့ကင်းပုံစကန်တစ်ခုအားကယင်းနီတပ်မတော်နဲ့ KA KNTF B10 တို့မှရှောင်းတကင်တိုက်ခိုက်ခဲ့ရာအကြံပေးစစ်တပ်က3ဦးသေဆုံးခဲ့ရသလိုဩဂတ်စလ26ရက်နေ့နက်ပိုင်းမှာစံပြ6မိုင်ကျေးရွာအနီးရှိတောင်ပေါ်မှာစကန်းချနေတဲ့အကြမ်းဖက်စစ်ကောင်စီတပ်များကို KNDF B09 မှစစ်စေးရဲတရက်နဲ့ဆင်နွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်တပ်ကတဦးသေဆုံးခဲ့ပြီးထိခိုက်မှုတွေရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဘောလခဲမြို့နယ်မှာလည်းဩဂတ်စလ25ရက်နဲ့28ရက်နေ့တွေမှာမက်ဆလောင်းတောင်ပေါ်တပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကိုကယင်းနီတပ်မတော် KA နဲ့ KNDF B16 မှပြောက်ကြားတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကထိခိုက်မှုတွေများခဲ့ပြီး၄ဦးသေဆုံးခဲ့ပါတယ်။ဩဂတ်စလ29ရက်နေ့နက်ပိုင်းမှာပေါ်လက်ခဲမြို့နယ်အတွင်းရှိပွင့်ချောင်းသရားထိပ်အကြမ်းဖက်စစ်ကောင်စီတပ်စခန်းကိုဂိအင်းနီတပ်မတော် KA နဲ့ KNTF B21 တို့မှပူးပေါင်းတိုက်ခိုက်မှုပြုလုပ်ခဲ့ရာအကြမ်းဖက်စစ်တပ်က၂ဦးသေခဲ့တယ်လို့ဖော်ပြထားပါတယ်။ဩဂတ်စလ30ရက်မှာဖဲခုံမြို့နယ်ပုံပင်နဲ့လွယ်ဝဲကျေးရွာအနီးရှိအကြမ်းဖက်စစ်ကောင်စီခြေကုပ်စခန်းကို KA KNTF B03 B11 SSRY နဲ့ BKPTF မှပူးပေါင်းပြီးပျောက်ကြားတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့က3ဦးသေတယ်လို့ဖော်ပြထားပါတယ်ကယင်းနီပြည်မှာဩဂတ်စလအတွင်းတိုက်ပွဲပေါင်းအနည်းဆုံး46ကြိမ်ဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်များဘက်မှ40ဦးသေ25ဦးဒဏ်ရာရခဲ့ပါတယ်။ရှားတောမြို့နယ်ပွင့်ချောင်းကျေးရွာအနီးရှိအကြမ်းဖက်စစ်ကောင်စီရဲ့ပွင့်ချောင်းစခန်းကိုကယင်းနီတပ်မတော် GA နဲ့ KNTF B14 တို့မှဩဂတ်စလ28ရက်နေ့မှာတနေကုန်နီပါ6မြောင်းတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့မှ3ဦးပွဲချင်းပြီးသေဆုံးခဲ့ရပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးတိုက်ခိုက်မှုတို့ကြောင့်ပြည်သူ9ဦးသေဆုံးခဲ့ရတဲ့အပြင်15ဦးဒဏ်ရာရကာစေပေခန်းတစ်လုံးနဲ့နေအိမ်ကိုလုံးပျက်စီးခဲ့ရသလိုစေတီတစ်စုလည်းပျက်စီးခဲ့တယ်လို့ KNTF ကဖော်ပြထားပါတယ်။ဒါပြင်ဩဂတ်စလနောက်ဆုံးအပတ်အတွင်းမှာပဲအကြမ်းဖက်စစ်ကောင်စီတပ်သား4ဦးက KNTF တန် CTM ပြုလုပ်ပြီးလာရောက်ပူပေါင်းခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားတာတွေ့ရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝမ်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါမုံရွာမြို့ရဲ့လူစီကားရဲ့နေရာတနေရာမှာမုံရွာတော်လန်လူငယ်များကိုရက်ကဆရာနာရှင်စံကြီးဆန္ဒပြတပိတ်ကိုတင်းနေမှာပြုလုပ်ခဲ့ပါတယ်တော်လန်လူငယ်တွေကကျွန်တော်တို့ကြောက်တာပြည်သူသွေးအိမ်မှာပဲဆိုတဲ့စာတန်းကိုကင်ဆယ်ပြီးခြေတက်ဆန္ဒပြခဲ့ကြတာပါ
Sagain Tango Atabe Sekansiga, Internet Tetaupi, Tosis Senga, Pidu Neinwe, Yuarigo Misho, Pesi Nepeme, Sagain Tanga Pidurega, Seana Shengo Nizin Chita Sanap Yani Raba. Jimabin Salinji, your bounce on Tobago, Naya Lise, Jemia Ope, a double set at Jashoe Sanapia, Tobago, Dinema, Pulo Kejavare. Eddie Lo Shamugo, your bounce on Lutune Edu, Moya Pema Tobe, Yangon Tobe, Tendrimi and Naubegan Tobene, your bounce on Tobe, LGBT, Gozalere, Supambi, Lise, can you move Gwebia to Mia, Chase, Puesi Tare, LGBT Alliance, Nema, Puesi, Dent, Nipi, Pipu Bound, Chase, Sanapia Gajaraba? Dabin, Tamaji Ujo Motungo, Leshi Tamad Niamabe Sele Tashi Yene, Gulatamaga Ninele, Nyama Pidure Baga Yeti Bebone, Adamba Sekansigo, Taukanari Mapulo Jabu Dale, Danso Gejavare Dagaro, Satamala Nayeni Trinine, Lutu Sanap Yapwe Trinigo Susi Tinsa Pigarabe Tipare, Jesu Demarishin.